Hamas တွေရဲ့ကနအူးကျူးကျော်တိုက်ခိုက်မှုကိုစိုးစိုးရွားရွားခံစားခဲ့ရတဲ့နေဆက်ကြီးရွာတစ်ခုစီကဘာပေါ်မှာအချမ်းသာဆုံးတထေးကြီးဖြစ်တဲ့ Elon Musk ကိုအစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကိုယ်တိုင်လိုက်လံပြသခဲ့ပါတယ်။ကဖာအစာဘုံစိုက်ပျိုးရေးကြီးရွာဟာပါလက်စတိုင်းပြောက်ကြားအဖွဲ့ Hamas ကနေဆက်ဖြတ်ကျော်ပြီးအစ္စရေးကိုစတင်ကျူးကျော်တိုက်ခိုက်ခဲ့တဲ့အော်တိုဘာလ9ရက်မှာသွေးကြောင်စီဖြစ်ရဆိုးတွေကြုံခဲ့တဲ့နေရာတွေထဲကတစ်ခုပါ။Hamas တွေရဲ့ရရက်ဆက်ဆက်တပ်ဖြတ်မှုတွေကြောင့် Israel နယ်စပ်ကကြေးရွာနဲ့လူနေဧရိယာ20လောက်မှာစုစုပေါင်းအသေးအပြောက်1200ကျော်ထိရှိခဲ့ပါတယ်။ SpaceX နဲ့ Tesla တို့လိုနည်းပညာလုပ်ငန်းစုကြီးတွေကိုဦးဆောင်နေသူ American billionaire တထေးကြီး Musk ဟာနိုဝင်ဘာ28ရက်မှာ Israel ကိုရောက်ရှိနေခဲ့တာဖြစ်ပါတယ်။သူဟာ Israel မှာ Starlink Internet ကွန်ရက်လွှမ်းခြုံဖြန့်ကျက်နိုင်ရေးကိစ္စနဲ့သူပိုင်ဆိုင်တဲ့လူမှုကွန်ရက်မီဒီယာ X မှာဂျူးမုံဒီယေဝါဒဖြတ်မှုတစ်ခုကိုကိုယ်တိုင်ကိုကြထောက်ခံအားပေးခဲ့တဲ့ဆိုတဲ့စွပ်စွဲချက်တွေကိုဆွေးနွေးဖို့အခုခီးစဉ်ကိုတွားရောက်ခဲ့တာပါ။မတ်ကတော့အဲ့ဒီစွပ်စွဲချက်တွေကိုညှင်းဆို့ထားပြီးသူဟာဘလို့လူမျိုးရေးမုံဒီမှုဝါဒကိုမှမထောက်ခံကြောင်းရှင်းလင်းထားခဲ့ပါတယ်။မတ်ကကဖာအစာလိလာရေးခီးစဉ်အတွင်းဟာမတ်စ်တွေတိုက်ခိုက်ခဲ့တဲ့အနိဋ္ဌာယုံဖြစ်စဉ်တွေနဲ့ပတ်သက်လို့ဒေသခံအုပ်ချုပ်ရေးကောင်စီတာဝန်ရှိသူတဦးနဲ့အစ္စရေးစစ်တပ်အရာရှိတဦးရှင်းပြတာတွေကိုလည်းနေတန်ယာဟုနဲ့အတူတူနားထောင်ခဲ့ပါတယ်။သူဟာဟာမတ်စ်တွေနဲ့အပြန်အလှန်ပစ်ခတ်တဲ့တိုက်ပွဲအတွင်းကြာဆုံးခဲ့တဲ့ဂျေးရွာလုံခြုံရေးအဖွဲ့ခေါင်းဆောင်အိုဖာလစ်စတင်းရဲ့နေအိမ်ကိုလည်းတွားရောက်ကြည့်ရှုခဲ့ပါသေးတယ်။နောက်ပြီးဟာမတ်စ်တွေဖမ်းဆီးမှုကိုခံခဲ့ရပြီးပြီးခဲ့တဲ့သတင်းပတ်ကုံကမှလွတ်မြောက်လာခဲ့တဲ့၄နှစ်အရွယ်တစားကန်ကလေးငယ်အဗီဂိလ်အီဒန်ရဲ့အကြောင်းကိုလည်းမတ်ကစိတ်ဝင်တစားနားထောင်ခဲ့ပါတယ်။အော်တိုဘာ9ရက်မှာဟာမတ်စ်တွေဟာကဖာအစာကိုစိုင်းကယ်ရီနဲ့ရောလေဟုန်စီးဂလိုက်ဒါတွေနဲ့ပါဝင်ရောက်လာပြီးတွေ့သမျှဒေသခံတွေကိုပစ်တက်ခဲ့တာကြောင့်80ကျော်သေဆုံးခဲ့ပါတယ်။အစ္စရေးစစ်တပ်ကကျေးရွာကိုပြန်လည်သိမ်းပိုက်ပြီးရှင်းလင်းချိန်မှာတော့ဟာမတ်စ်ပျောက်ကြား20ရဲ့အလောင်းတွေကိုရှာတွေ့ခဲ့ပါတယ်။Thank you.